င်္ဂလာပါရှင်ရန်ကုန်ခေတ်သစ်ရဲ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ MNDAA, TNLA, AA တို့ရဲ့နိုင်ငံရေးအကြောင်းပြလှုပ်ဆောင်ချက်တွေကြောင့်လူမှုစီးပွားအခြေအနေတွေပုံမဆိုးဝါးစေခဲ့ပြီးပြည်သူတွေဆင်းရဲဒုက္ခရောက်နေရတယ်လို့မင်းအောင်လှိုင်ကအပြစ်တင်နေပြန်ပါတယ်။မြောက်ဒီမြို့နယ်ကြော်ခုတ်ကြီးရွာနီးမှာစစ်တပ်လက်အောက်ခံ BGF စောချစ်သူရဲ့လက်ထောက်ဘိုမာဝင်းကကြားဖြန့်ရွာအသစ်တဲနေပြန်နေဆိုတဲ့သတင်းပါဝင်နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့မြန်မာနိုင်ငံမှာ MNDAA, TNLA, AA တို့ရဲ့နိုင်ငံရေးအကြောင်းပြလှုပ်ဆောင်ချက်တွေကြောင့်လူမှုစီးပွားအခြေအနေတွေပုံမဆိုးဝါးစေခဲ့ပြီးပြည်သူတွေဆင်းရဲဒုက္ခရောက်နေရတယ်လို့အကြမ်းဖက်မင်းအောင်လှိုင်ကအပြစ်တင်ပြောဆိုပါတယ်။မနေ့ကဒီဇင်ဘာလ15ရက်နေ့မှာကြာရောက်တဲ့52နှစ်မြောက်ရခိုင်ပြည်နယ်နေ့တဝန်လွှာမှာအကြမ်းဖက်မင်းအောင်လှိုင်ကအဲ့လိုအပြစ်တင်မှုတွေကိုပေါ်ပေါ်တင်တင်လှုပ်ဆောင်လာတာပါ2023ခုနှစ်အောက်တိုဘာလကနေစတင်ခဲ့တဲ့ MNDAA, TNLA နဲ့ AA အဖွဲ့တွေရဲ့လှုပ်ဆောင်ချက်တွေဟာတိုင်းရင်းသားပြည်သူတွေရဲ့လူမှုစီးပွားအခြေအနေတွေကိုပုံမဆိုးဝါးစေခဲ့ပြီးလက်နက်ကိုင်ရဲ့လုပ်ရက်တွေကြောင့်အပြစ်မဲ့ပြည်သူပေါင်းများစွာဆင်းရဲဒုက္ခရောက်ခဲ့ကြရတယ်လို့မင်းအောင်လှိုင်ကပြောပါတယ်။ခေတ်ဆက်ဆက်လက်နက်ကင်တိုက်ခိုက်မှုတွေဟာနိုင်ငံရေးကိုအကြောင်းပြပြီးလွဲမားတဲ့အယူအဆတွေနဲ့အကြမ်းဖက်လုပ်ရက်တွေကိုလှုပ်ဆောင်နေကြတာလို့မင်းအောင်လှိုင်ကဆိုပါတယ်။ဒါအပြင်လက်နက်ကင်တွေအနေနဲ့ပါတီစုံဒီမိုကရေစီလမ်းကြောင်းပေါ်မှာရှောင်လန်းပြီးပြည်ထောင်စုကြီးကိုအတူတကွတည်ဆောက်ဖို့ထက်တတိတခြားရက်တီလိုစိတ်ကိုသာရှေ့တန်းတင်လာကြပြီးလူငယ်လူရွယ်တွေကိုမူရစ်စေဝါနဲ့တိမ့်သွင်းမြူဆဲကစစ်ပွဲအတွင်းအတင်းအဓမ္မရောက်ရှိစေခဲ့တယ်လို့မင်းအောင်လှိုင်ကပြောပါတယ်။လက်နက်ကကြမ်းဖက်နည်းနဲ့လိုလားချက်ကိုတောင်းဆိုမရနိုင်ပေနိုင်ငံရေးစပွဲဝိုင်းကိုရောက်လာပြီးငြိမ်းချမ်းစွာဖြည့်ရှင်းသောနည်းနဲ့သာပဋိပက္ခကိုပြည်လည်စေမယ်ဆိုတာကိုသိရှိကြကလက်နက်ကလမ်းစဉ်ကိုစွန့်လွတ်ကလမ်းကြောင်းမှန်ပေါ်ရောက်ရှိကြအောင်လှုံ့ဆော်ဖို့ကိုလည်းမင်းအောင်လှိုင်ကပြောဆိုပါတယ်။အဲ့ဒီအပြင်လက်နက်ကင်ပြဿနာတွေကြောင့်ထိခိုက်ဆုံးရှုံးမှုအများဆုံးဟာဖွံ့ဖြိုးမှုအားနည်းတဲ့တိုင်းဒေသကြီးတွေနဲ့ပြည်နယ်တွေသာဖြစ်နေပြီးအဲ့ဒီဒေသတွေကလွတ်လပ်ရေးမရခင်နဲ့ရာပြီးစကတည်းကအခြေအနေမျိုးမျိုးအကြောင်းမျိုးမျိုးတို့ကြောင့်ဖွံ့ဖြိုးမှုအားနည်းခဲ့တယ်လို့ဖြစ်ပွားနေတဲ့လက်နက်ကိုင်ပဋိပက္ခတွေကြောင့်လဲရတခိုးထောင်းဆိုသလိုပုံမိုအခြေအနေဆိုးရွားနေတယ်ဆိုပြီးမင်းအောင်လှိုင်ကထပ်မံပြောဆိုပြန်ပါတယ်။ငြိမ်းချမ်းရေးဖော်ဆောင်ရမှာပြည်ပဆွဖက်မှုနဲ့ပြည်တွင်းပယောဂကင်ကင်နဲ့နိုင်ငံရေးနီလန်းအရတွဲဆောင်ဆွေးနွေးတာနဲ့ပဲအောင်မြင်နိုင်မယ်ဆိုပြီးမင်းအောင်လှိုင်ကဆိုပါတယ်။လက်ရှိကာလရခိုင်ပြည်အပါအဝင်နိုင်ငံတွင်းတည်ငြိမ်အေးချမ်းမှုမရှိတာကိုအခွင့်ကောင်းယူပြီးမိမိတို့နိုင်ငံရဲ့ပထဝီဝင်နိုင်ငံရေးအရအရေးပါမှုကိုအသုံးချဖို့အင်အားကြီးနိုင်ငံတချို့ကဩဇာလွှမ်းမိုးချုပ်ကင်လိုတဲ့အတွက်စူပူအကြမ်းဖက်မှုတွေနဲ့မတိမငြိမ်ဖြစ်အောင်ဖန်တီးပုံဖော်နေရလို့လည်းမင်းအောင်လှိုင်ကပြောဆိုသွားပါသေးရဲ့ရှင်။ကရင်ပြည်နယ်ဘက်ကသတင်းကိုတင်ဆက်ပေးပါမယ်။ကရင်ပြည်နယ်မြောက်ရီမြို့နယ်ကြော်ခုတ်ကြီးရွာနီးမှာစစ်တပ်လက်အောက်ခံ BGF စောချစ်သူရဲ့လက်ထောက်ဘိုမာဝင်းကကြားဖြန့်ရွာအသစ်တဲနေပြန်တယ်လို့အဲ့ဒီဒေသတွေကိုစောက်လုပ်ရေးသုံးပစ္စည်းတွေပို့ဆောင်ပေးနေရတဲ့ကယ်ရီသမားတွေနဲ့ကရင်စေးသတင်းရင်းမြစ်တွေစီကနေသိရပါတယ်။ထိုင်းမြန်မာနယ်စပ်တောင်ရမြစ်ကမ်းဘေးမှာရှိတဲ့ KK Park ရွှေကုတ်ကိုမင်းလက်ပံစရှိတဲ့ကြားဖြတ်နေရာတွေမှာနိုင်ငံတကာရဲ့အာရုံစိုက်မှုကိုရရှိလာပြီးဖြိုခွင်းမှုတွေကြုံတွေ့လာရပြီးတဲ့နောက်စစ်တပ်လက်အောက်ခံ BGF တွေကဒေါနာတောင်ချင်းနဲ့လူသူအယောက်ပေါက်နေတဲ့ဒေသတွေကိုကြားဖြတ်ဆောင်တဲ့ဝင်းတွေကိုပြောင်းရွှေ့တည်ဆောက်လာတာပါ။လက်တလော BGF ဗိုလ်တင်ဝင်းဦးဆောင်တဲ့တပ်တွေကတစ်ကတိကြီးရွာနီးမှာကြားဖြတ်ဆိုင်နေရအသစ်တွေတည်ဆောက်နေတယ်လို့ BGF စောချစ်သူရဲ့လက်ထောက်ဘိုမောင်ဝင်းကလည်းကြော်ခုတ်ကြီးရွာနီးမှာကြားဖြတ်ရွာအသစ်ကိုတည်နေပါသေးရဲ့။ဒါအပြင်ကြားဖြတ်အမြင့်ပြတ်တာမဟုတ်ပဲတောင်ရမြစ်ကမ်းဘေးကတော့လူမြင်သူမြင်ရှိတော့အခုကလူမမြင်သူမမြင်ဒေါနာတောင်ချင်းနဲ့တောင်တွေကြားထဲကိုပြောင်းရွှေ့နေကြတာလို့ကရင်စေးသတင်းရင်းမြစ်ကပြောပါတယ်။အဲ့ဒီအပြင် BGF တွေကသူတို့တက်အလိုက်ကြားဖြတ်နေရဝင်းအသစ်တွေစောင့်နေပြီးရွှေကုတ်ကိုတာဝန်ခံ BGF ဘိုမောင်ဝင်းကသူ့ရဲ့ BGF 139တရင်နာကြော်ခိုးရွာနီးကျဲဥတောင်နာမှာကြားဖြတ်ရွာအသစ်တည်နေတယ်လို့ကရင်စေးသတင်းရင်းမြစ်ကပြောပါတယ်။အဲ့ဒီကြားဖြတ်ရွာတင်နာက BGF တရင်3ခုကြားထဲမှာတည်နေပြီးအပြင်လူလည်းသွားမရပေမဲ့ဂျိုဒူစက်တလိုက်ကနေကြည့်ရင်သိနိုင်တယ်လို့ကရင်စေးသတင်းရင်းမြစ်ကဆက်လက်ပြောပြပါတယ်။လက်တလော BGF တွေကကြားဖြတ်တရုတ်တထေးတွေကိုတိစောက်နေစေကြားဖြတ်နေရတဲ့တွေမှာပြန်လည်နေရချထားပေးနေပြီးရေမီလန်းနဲ့အင်တာနက်မပြည့်စုံသေးတဲ့ကြားကနေတောင်တရုတ်ကြားဖြတ်မှာလည်းတဖွဲဖွဲဝင်ရောက်လာနေတယ်လို့သိရပါတယ်။ဒါအပြင်ဒေါနာတောင်ချီမာတင်ကိုကြားဖြတ်နေရတဲ့အနည်းဆုံး10ခုတက်မနဲ့တိစောက်နေပြီးအကုန်လုံးက BGF ကစောင့်နေတာတွေ့ကြီးပဲလို့ကရင်စေးသတင်းရင်းမြစ်ကပြောပါတယ်။စစ်တပ်လက်အောက်ခံ BGF တွေကကြားဖြတ်နေရတဲ့10ခုထက်မနည်းကိုအလင်းအမြတ်တိစောက်နေမှုမှာစစ်တပ်နဲ့နေမီကန်တပ်တွေစစ်ရာရှိတွေကတရုတ်တွေနဲ့နိုင်ငံခြားသားတွေကိုတည်ယူပို့ပေးတာစောက်လုပ်ရေးသုံးပစ္စည်းတွေနဲ့လိုအပ်တဲ့လူသုံးကုန်စားတောက်ကုန်တွေကိုတည်ခွင့်ပေးတာနဲ့73စီတွေတည်ခွင့်ပေးတာတွေအတွက်အကျိုးအမြတ်ပူးပေါင်းရယူပြီးပါဝင်နေတယ်လို့ကရင်စေးသတင်းရင်းမြစ်ကရှင်းပြပါတယ်။အကြမ်းဖက်စော်မင်းထွန်းကမနေ့ကကြားဖြတ်နေနေတဲ့သတင်းစာရှင်းလင်းပွဲမှာကြားဖြတ်တွေကိုအပိသက်ချေမုံမယ်လို့ထုတ်ပြန်ပြောဆိုထားပေမဲ့လည်းလက်တွေ့မှာတော့ BGF ထိန်းချုပ်တဲ့နေမြေတွေမှာကြားဖြတ်နေရအသစ်တွေထပ်မံပေါ်ပေါက်လာနေတယ်လို့စုံစမ်းသိရှိရပါတယ်ရှင်။စကိုင်းတိုင်းဘက်ကသတင်းကိုကြည့်ရအောင်ပါ။
စကိုင်းတိုင်းမင်းကုန်းမြို့ကနေထွက်ခွာလာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းကိုကြားဖြတ်တိုက်ခိုက်ခဲ့တာကြောင့်ဗိုလ်ကြီးတဦးအပါအဝင်ထိခိုက်သေဆုံးသူများပြားပြီးခဲယမ်းတွေသိမ်းဆည်းရရှိခဲ့တယ်လို့ယူနီကွန်ပျောက်ကြားတပ်ဖွဲ့ UGF တာဝန်ခံကရန်ကုန်ခေတ်သစ်ကိုပြောပါရယ်ပြီးခဲ့တဲ့ဒီဇင်ဘာလ10ရက်နေ့မှာမင်းကုန်းမြို့ကနေထွက်လာတဲ့အင်အား120ခန့်ပါအကြမ်းဖက်စစ်တပ်စစ်ကြောင်းကိုတော်လိုင်းတပ်ဖွဲ့တွေကစကိုင်းမြို့နယ်ချောင်းမကြီးရွာမြောက်ဘက်မှာအသင်းဆောင်ကြိုတိုက်ခိုက်ခဲ့ကြတာပါအဲ့ဒီတိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်တပ်ဘက်ကဗိုလ်ကြီးတဦးအပါအဝင်ထိခိုက်သေဆုံးသူများပြားပြီးအဲ့ဒီစစ်ကြောင်းဟာထိနာကမင်းကုန်းမြို့ပေါ်ကိုပြန်လည်ဆုတ်ခွာသွားတယ်လို့သိရပါတယ်။တိုက်ပွဲအတွင်းအကြမ်းဖက်စစ်သားတွေစီကနေ G3G 800ကျော် 5.56G 900ကျော်60မမဘုံ၅လုံး RPG 3လုံးပိုရန်3တောင်အီနာဂါဘုံ1လုံး MAG ပေါက်3ခု MA2G ပေါက်1တစ်ခုနဲ့ငကြင်းမီပြောင်းပိုတစ်ခုတို့ကိုတင်စီရမိခဲ့လို့သိရပါတယ်။ဒါအပြင်အကြမ်းဖက်စစ်တပ်ဘက်ကသေဆုံးသွားတဲ့စစ်သားတွေရဲ့အလောင်းတွေကိုရောအကုန်တည်ပြီးပြေးကြတဲ့အတွက်ကြောင့်အကြမ်းဖက်စစ်တပ်ဘက်ကသေစင်းကိုတော့အတိအကျမသိရသေးဘူးလို့ယူနီကိုပျောက်ကြားတပ်ဖွဲ့ UGF တာဝန်ခံကပြောပါရယ်အဲ့ဒီတိုက်ခိုက်မှုကိုယူနီကိုပျောက်ကြားတပ်ဖွဲ့နဲ့မဟာမိတ်တွေဖြစ်တဲ့ People Servant Force ရတနာပုံတအုပ်နဲ့ Nomo Dictatorship People Defense Force NMD တို့ကပူးပေါင်းလှုပ်ဆောင်ခဲ့ကတော်လိုင်းရဲဘော်တွေထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်ရှင်။ပဲခူးတိုင်းဘက်ကိုကြည့်အောင်ပါပဲခူးတိုင်းတောင်ငူမြို့နယ်မှာရှိတဲ့ကြေးရွာတွေကိုစစ်ကြောင်းထိုးဖို့ထွက်လာတဲ့အကြမ်းဖက်စစ်တပ်ကိုကြားဖြတ်တိုက်ခိုက်ခဲ့တာကြောင့်စစ်သား9ဦးသေဆုံးခဲ့တယ်လို့ကနီ Twilight ဆောင်ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်ကိုပြောပါရယ်ပြီးခဲ့တဲ့ဒီဇင်ဘာလ12ရက်နေ့မနက်9:20မိနစ်ခန့်မှာတောင်ငူမြို့နယ်မှာရှိတဲ့ကြေးရွာတွေကိုစစ်ကြောင်းထိုးဖို့ထွက်လာတဲ့အင်အား60ခန့်ပါအကြမ်းဖက်စစ်တပ်ကိုထုံးမိုကြီးရွာထွက်မှာတော်လိုင်းတပ်ဖွဲ့တွေကကြားဖြတ်တိုက်ခိုက်ခဲ့တာကြောင့်အကြမ်းဖက်စစ်သားကိုနေရာမှာပွဲချင်းပြီးသေဆုံးကထိခိုက်ဒဏ်ရာရရှိသူအယောက်20ရှိရလို့သိရပါတယ်အဲ့ဒီထိခိုက်ဒဏ်ရာရရှိသူတွေနဲ့စစ်သားအလောင်းတွေကိုပဒဲကြေးရွာတွေကိုတည်ဆောင်သွားပြီးလူနာတင်ကား၄စီးနဲ့ထုံးမိုကြီးရွာကိုပို့ဆောင်လိုက်တယ်လို့သိရပါတယ်အကြမ်းဖက်စစ်ကြောင်းကတော့တောင်ငူလိတ်တုံလှုပ်ရှားလမ်းကြောင်းဖြစ်ဖို့များပြီးစစ်သားတွေတေတာကိုမျက်မြင်တွေ့ခဲ့ရတာပါလို့ကနီ Twilight ဆောင်ရဲ့တာဝန်ရှိသူကပြောပါတယ်ဒါအပြင်တိုက်ပွဲဖြစ်တာကပေ20လောက်ပဲကွာပြီးတိုက်ပွဲအတွင်းကြီးကုံသွားကလက်နက်မကောက်နိုင်ခဲ့တာကြောင့်လက်နက်ခဲယမ်းတွေကူညီပေးဖို့အကူအညီတောင်းချင်ပါတယ်လို့ကနီ Twilight ဆောင်ရဲ့တာဝန်ရှိသူကဆက်လက်ပြောပါတယ်လက်ရှိချိန်မှာအကြမ်းဖက်စစ်တပ်စစ်ကြောင်းဟာတောင်ငူလိတ်တုံလမ်းပိုက်ကိုစစ်ကြောင်းတွေမကြာခဏထိုးနေတာကြောင့်ပြည်သူတွေအနေနဲ့တတိပြုသွားလာနေထိုင်ကြဖို့ကိုကနီ Twilight ဆောင်အဖွဲ့ကအတိပေးနှိုးဆော်ထားပါသေးရဲ့ရှင်မကွေးတိုင်းဘက်မှာတော့မကွေးတိုင်းပေါင်းမြို့နယ်မှာရှိတဲ့ကြေးရွာတွေကိုတိုက်ပွဲမဖြစ်ပွားဘဲအကြမ်းဖက်စစ်တပ်ကချန်ကော်ပတာနဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်နေအိမ်တွေပျက်စီးခဲ့တယ်လို့ပေါင်းမြို့နယ်ကာကွယ်ရေးဖွဲ့ရဲ့ကိုလာရောင်ကရန်ကုန်ခေတ်သစ်ကိုပြောပါရယ်မနေ့ကဒီဇင်ဘာလ14ရက်နေ့မနက်ပိုင်းနဲ့ညနေပိုင်းတို့မှာမုံရွာနာမခါကနေတက်လာတဲ့ချန်ကော်ပတာ3စီးနဲ့ပေါင်းမြို့နယ်တပင်းညိုလဲအိုရေနံမော်ကိုအကြမ်းဖက်စစ်တပ်ကတိုက်ပွဲမဖြစ်ပွားဘဲ၄ချိန်ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ပြည်သူတွေထိခိုက်မှုမရှိပေမဲ့လည်းနေအိမ်တွေပျက်စီးခဲ့ရပါတယ်အဲ့လိုမျိုးပဲမနေ့ကဒီဇင်ဘာလ14ရက်နေ့မနက်6:46မိနစ်ခန့်အချိန်ကလေးတတအူးလေတပ်ကနေတက်လာတဲ့ Jet Fighter တစ်စီးနဲ့စကိုင်းတိုင်းမြင်းမှုမြို့နယ်မှာရှိတဲ့ကြေးရွာတွေကိုတိုက်ပွဲမဖြစ်ပွားဘဲအကြမ်းဖက်စစ်တပ်ကလေကြောင်းနဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်သစ်ကိုပြောပါရယ်အကြမ်းဖက်စစ်တပ်ကမြင်းမှုမြို့နယ်ညောင်ပင်ကန်ကြေးရွာရှေ့ဘက်လေကွက်ထဲကိုတစ်ချိန်တည်းကိုဘုံနှလုံးကျဲသွားပြီးပြည်သူတွေထိခိုက်ဒဏ်ရာရရှိတာမျိုးတော့မရှိပါဘူးလို့ဒေသခံပြည်သူတို့ကပြောပါရယ်ရှင်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့မကွေးတိုင်းပခုက္ကူခရိုင်ရေစကြိုမြို့နယ်မှာစစ်အုပ်စုရဲ့စက်တပ်လေဒီပါရာမော်တာနဲ့ဘုံကျဲတိုက်ခိုက်မှုကြောင့်3ရက်အတွင်းအရက်သား3ယောက်သေဆုံးခဲ့တယ်လို့ရေစကြိုတောင်ရှိ Info Committee ရဲ့တာဝန်ရှိသူကပြောပါရယ်ပြီးခဲ့တဲ့ဒီဇင်ဘာလ12ရက်နေ့ညပိုင်းကရေစကြိုမြို့နယ်တောင်ဘက်ဟင်းသာရွာကိုပခုက္ကူတပ်မ101ကနေတက်လာတဲ့စက်တပ်လေဒီ2စီးကဘုံသီး2ကြိမ်ကျဲချတိုက်ခိုက်ခဲ့တာကြောင့်ဟင်းသာရွာမှာနေထိုင်တဲ့ဦးဖိုးကျော်အသက်48နှစ်နဲ့ကိုချစ်ကိုအသက်30နှစ်တို့နေရာမှာသေဆုံးခဲ့ပြီးအသက်55နှစ်အရွယ်မျိုးသားတစ်ယောက်လည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ရေစကြိုတောင်ရှိ Info Committee ရဲ့တာဝန်ရှိသူကပြောပါရယ်ဒါအပြင်ဒီဇင်ဘာလ14ရက်နေ့မနက်ပိုင်းမှာလည်းတမနာပို့ရွာတောင်ပိုင်းကိုစစ်အုပ်စုကစက်တပ်လေဒီနဲ့တိုက်ခိုက်ခဲ့သေးတယ်လို့သိရပါရယ်အဲဒီတိုက်ခိုက်မှုကြောင့်လည်းအသက်52နှစ်အရွယ်မျိုးသမီးတစ်ယောက်ထပ်မံသေဆုံးခဲ့တယ်လို့ရေစကြိုတောင်ရှိ Info Committee ရဲ့တာဝန်ရှိသူကပြောပါရယ်ဒါအပြင်အကြမ်းဖက်စစ်တပ်ရဲ့ရုံးမှရက်ဆက်ပြီးအကြောင်းမဲ့တိုက်ခိုက်မှုကြောင့်ပြည်သူတွေနေစဉ်နဲ့အမျှစိုးရိမ်ထိတ်လန့်နေရတယ်လို့ရေစကြိုတောင်ရှိ Info Committee ရဲ့တာဝန်ရှိသူကပြောပါရယ်ရေစကြိုမြို့နယ်အတွင်းစစ်အုပ်စုကတော်လိုင်းတပ်ဖွဲ့ဝင်တွေရှိနိုင်မဲ့နေရာတွေစီကို120မမလက်နက်ကြီးပစ်ခတ်တိုက်ခိုက်တာအပြင်အခုလိုအရက်သားတွေနေထိုင်ရာကြေးရွာတွေကိုတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲအကြောင်းမဲ့လေကြောင်းတိုက်ခိုက်တာတွေလည်းလှုပ်ဆောင်နေတာဖြစ်ပါရယ်ရှင်အခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့မြန်မာနိုင်ငံတဝမ်းမှာရှိတဲ့အကျဉ်းထောင်တွေမှာလုံလောက်တဲ့ကျန်းမာရေးစောင့်ရှောက်မှုကင်းမဲ့တာကြောင့်အာဏာသိမ်းပြီး4နှစ်ကျော်ကာလအတွင်းနိုင်ငံရေးအကျဉ်းသားအနည်းဆုံး139ယောက်အသက်ဆုံးရှုံးခဲ့ရတယ်လို့မြန်မာအကျဉ်းထောင်တပ်တွေ MPW အဖွဲ့ကထုတ်ပြန်လိုက်ပါတယ်
MPW ရဲ့6လတာသုတေသနပြုစီစစ်ချက်တွေအရ2021ခုနှစ်ဖေဖော်ဝါရီလကနေ2025ခုနှစ်ဒီဇင်ဘာလ23ရက်နေ့ထိသေဆုံးသူတွေမှာအမျိုးသား123ယောက်အမျိုးသမီး15ယောက်နဲ့ LGBT တယောက်ပါဝင်ပြီးသူတို့ဟာအသက်18နှစ်ကနေ80နှစ်အတွင်းရှိသူတွေဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်သေဆုံးရတဲ့အဓိကအကြောင်းရင်းတွေကိုစစ်ဆေးရမှာလဲလုံလောက်တဲ့ကျန်းမာရေးစောင့်ရှောက်မှုမရှိတဲ့အတွက်နှလုံးရောဂါ၊သွေးတိုးနဲ့စီးချိုရောဂါတွေလိုမျိုးနာတာရှည်ရောဂါများခံစားရပြီးသေဆုံးမှုဟာ38.13%အထိရှိနေကအခြားသောအသေးရောဂါ TB ကင်ဆာနဲ့စိတ်ကြရောဂါခံစားရသူတွေလည်းပါဝင်နေပါတယ်။ဒါအပြင်အကျဉ်းထောင်တွင်သေဆုံးမှုအများဆုံးအသက်အရွယ်ဟာ46နှစ်ကနေ59နှစ်အတွင်းရှိသူတွေဖြစ်ပြီး23.02%အထိရှိတယ်လို့ MPW ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အဲ့ဒီအပြင်သေဆုံးရတဲ့အကြောင်းရင်းတွေကိုစစ်ဆေးရမှာယောဂအတိမပြုတ်နိုင်ပဲသေဆုံးရသူဥယျာဉ်မှာအများဆုံး51ယောက်ရှိပြီးသေဆုံးမှုတွေဟာယောဂဝေဒနာကြောင့်ထက်ထောင်အာဏာပိုင်တွေကမိသားစုတွေကနေပေးပို့တဲ့ဆေးဝါးတွေကိုအချိန်မီပေးမတော့သလိုအာဟာရတက်လုံလောက်ဆောင်မကြေးတဲ့အပြင်ထောင်တွင်းဆရာဝန်နဲ့ဆေးရုံမရှိတာတွေကြောင့်မသေးသေးမဲ့သေဆုံးခဲ့ရတာလို့ MPW ကထုတ်ပြန်ထားပါတယ်။ဒါအပြင်အရေးပေါ်လူနာတွေကိုပြင်ပဆေးရုံကိုပို့ဆောင်ဖို့ခွင့်ပြုချက်တောင်းခံရမှာကြံ့ကြာမှုတွေကလည်းအသက်ဆုံးရှုံးမှုဖြစ်စဉ်တွေကိုပုံမဆိုးဝါးစေခဲ့တယ်လို့ MPW ကထုတ်ပြန်ထားပါသေးတယ်။လက်ရှိမှာအကျဉ်းထောင်တွေတွင်နိုင်ငံရေးကျင်းသား2000ကျော်ဆက်လက်ဖမ်းဆီးခံထားရဆဲဖြစ်ပြီးကုလသမဂ္ဂနဲ့နိုင်ငံတကာအဖွဲ့အစည်းတွေအိန္ဒိယနိုင်ငံတွေနဲ့အာဆီယံအနေနဲ့နိုင်ငံရေးကျင်းသားတွေအားလုံးအများဆုံးလွတ်မြောက်ရေးနဲ့အကျဉ်းထောင်အတွင်းလူသားချင်းစာနာမှုဆိုင်ရာကျန်းမာရေးစောင့်ရှောက်မှုတွေအပြည့်အဝရရှိဖို့စစ်ကောင်စီအပေါ်ကိုထိရောက်တဲ့နိုင်ငံရေးဖိအားတွေပေးကြဖို့ကိုလည်း MPW ကအလေးနက်တောင်းဆိုထားပါသေးတယ်။ MPW အနေနဲ့အကျဉ်းထောင်တွေအတွင်းဖြစ်ပွားမှုတွေနဲ့ပတ်သက်ပြီးသတင်းဌာန45ခုနဲ့ AAPP, PPNM တို့ရဲ့အချက်အလက်တွေကိုအခြေခံကစနစ်တကျပြုစုထားတာလို့လည်းထုတ်ပြန်ချက်မှာပါရှိပါတယ်ရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ရှားပါ။